Hi အားလုံးပဲမင်္ဂလာနေ့လည်ခင်ပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေ့ကြိုဆိုလိုက်ပါတယ်ဒီနေ့23ရက်9လနေ့လည်ပိုင်းသတင်းနေနေပါเนาะကျွန်တော်တင်ပြပေးချင်တဲ့သတင်းတွေကတော့မြဝတီမြို့မှာပါเนาะဂိမ်းဆိုင်တွေကိုဖမ်းဆီးပေးမယ်ပါเนาะတကယ့်ဂိမ်းဆိုင်အကြီးတွေနဲ့ဒီကာစီနိုယုံတွေကိုမဖမ်းဆီးဘူးဆိုတဲ့သတင်းလေးပါเนาะအဲ့တော့ဒါတွေကဘသူတွေကဥဆောင်ပြီးလုပ်နေတာလဲပါเนาะ KNU မဟုတ်ဘဲနဲ့ပါเนาะတခြားဒီ BGF လိုမျိုးအဖွဲ့အစည်းတွေ PC တွေပါเนาะသူတို့တွေလုပ်ဆောင်နေဆိုတဲ့သတင်းလေးပြောထားတဲ့ video file ရဲ့ဒီရန်ကုန်အမြန်လမ်းပေါ်မှာ mindset တိုက်ခိုက်မှုနဲ့ပတ်သက်ပြီးတော့ပါเนาะ mind ဆွဲတဲ့ video file လေးရဲ့ပါเนาะနောက်ပိုင်းမှာအဲ့ဒီမိုင်းဆွဲမှုကဘယ်လိုမျိုးသတင်းပေါက်ကြလဲဆိုပြောထားတဲ့ကျော်စုရဲ့ဗီဒီယိုဖိုင်ကိုကြည့်ရမှာဖြစ်ပါတယ်เนาะဟုတ်ကဲ့ကျွန်တော်တို့အရင်ဆုံးဒီခစ်တစ်ကတင်ထားတဲ့သတင်းတစ်ပုဒ်ကိုအရင်ကြည့်လာအောင်နော်စကိုင်းတိုင်းကစလင်းကြီးမြို့ပေါ်မှာရှိတဲ့အချက်ဖက်စစ်ကောင်စီရဲ့ရဲစခန်းထွေအုပ်ယုံအပါဝင်စစ်တပ်တပ်ဆွဲထားရနေရာတွေကိုတော်လရင်ပူပေါင်းတပ်တွေကဝင်ရောက်တိုက်ခိုက်မှုအတွေ့စစ်ကောင်စီဘက်ကသေတဲ့သူတွေတော်တော်များနေပြီစစ်သားတွေရဲ့မသားအလောင်းတွေကိုနှစ်ရက်ဇက်တိုက်တကြိုနေကြတယ်လို့မုံရွာ PDF တပ်ဖွဲ့ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ္တကိုပြောပါတယ်။ဇွန်လ19ရက်နေ့ကပဲစလင်းကြီးမြို့ပေါ်မှာရှိတဲ့အကြံဖက်စစ်ကောင်စီရဲ့ရဲစခန်းထွေအုံယုံအပါဝင်စစ်တပ်တဆွဲထားရနေရာတွေကိုတော်လိုင်းကြီးပူပေါင်းတပ်တွေကဝိုင်းဝန်းပိတ်ဆို့ပြီးဝင်ရောက်တိုက်ခိုက်ခဲ့တယ်ဆိုပါတယ်။အဲ့ဒီလိုတိုက်ခိုက်မှုတွေအတွင်းနှစ်ဖက်အပြန်အလှန်ပစ်ခတ်မှုတွေနဲ့တိုက်ပွဲပြင်းထန်ခဲ့ရမှာစစ်ကောင်စီဘက်ကသေတဲ့သူတွေတော်တော်များသွားပြီးဇွန်လ20ရက်နေ့နဲ့21ရက်နေ့တွေမှာသူတို့ရဲ့စစ်သားမသားလုံးတွေကိုနှစ်ရက်ဇက်တိုက်မိတဲ့ကြိုနေကြတယ်လို့လဲမုံရွာ PDF တပ်ဖွဲ့ရဲ့တာဝန်ရှိသူတို့ကပြောထားပါတယ်။ကဲစဉ်းစားကြည့်တော့နော်နှစ်ရက်ဇက်တိုက်တော့မိတဲ့ကြိုရတယ်ဆိုတော့ဘယ်လောက်အများလဲမသိနော်။အဲ့ဒီလိုတိုက်ပွဲတွေအတွင်း PDF ရဲဘော်တအူးလဲမြင့်မြတ်စွာအသက်ပေးလူတော့ရတယ်လို့ဒဏ်ရာရတဲ့သူတချို့လဲရှိထားပြီးလက်ရှိမှာတော့စလင်းကြီးမြို့မှာလဲအချက်ဖက်စစ်ကောင်စီတပ်ဆိုင်မကောင်းစရာပေါ့နော်။ပို့ပြီးတော့ခံစစ်ပုံစံမျိုးအကြီးအကျယ်ပြင်းစင်နေပြန်တယ်လို့သိရပါတယ်ခင်ဗျ။ဒီတစ်ခါမှာလဲရန်ကုန်မန္တလေးအမြန်လန်းမိုင်းတိုင်အမှတ်33မှာလေရန်ကုန်မန္တလေးအမြန်လန်းမိုင်းတိုင်အမှတ်33မှာမိုင်းဆွဲခံရမှုကြောင့်စစ်သား5ဦးပြေကုန်ကြတဲ့စစ်ကားထဲမှာဗိုလ်မှူးကျော်နိုင်ဝင်းဦးစီးရဲ့အာဆီယံတနက်ပြစ်ပြိုင်ပွဲဝင်မဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေပါပါလာတယ်လို့နေပြီးတော့စစ်ဘက်သတင်းရင်းမြစ်ကရန်ကုန်ခေတ္တကိုပြောပါတယ်သတင်းတီးကြရတာဇူလိုင်လ21ရက်နေ့ကပဲမြင်းကြီးနားတက်ကနေအချက်ဖက်စစ်ကောင်စီတပ်ကဗိုလ်မှူးကျော်နိုင်ဝင်းဆိုသူရဲ့ဦးဆောင်မှုနဲ့အာဆီယံတနက်ပြစ်ပြိုင်ပွဲဝင်ကြမဲ့စစ်ကောင်စီတပ်ဖွဲ့ဝင်35ဦးပါစစ်ကား2စီးဟာရန်ကုန်မန္တလေးမြန်လန်းမိုင်းတိုင်အမှတ်33အနီးမှာထက်အပြင်းမိုင်းတွေနဲ့ပေါက်ခွဲတိုက်ခတ်ခံလိုက်ရတယ်ဆိုပါတယ်။အဲဒီမှာရင်မှတ်4383စစ်ကားတစ်စီးကိုမိုင်းကတဲ့တဲ့ထိသွားပြီးကားပေါ်မှာပါလာတဲ့ရင်မောင်းတပ်သားမျိုးမင်းစိုးအပါဝင်စစ်သား5ဦးကတော့အပီးသီးသေးကုန်ကြပြီးဘုံမှုကျော်နိုင်ဝင်းဆိုသူလဲလေပင်ထိမှန်ဒဏ်ရာနဲ့တက်ချက်ကြီးမျိုးတိဟကျော်တက်ချက်ပြဖြိုးသူတတနနာအောင်ဆိုသူတို့အမတီကြနော်။ဒါရရတဲ့သူတွေကိုလည်းမိထီလာတက်ဆေးရုံကိုပို့ထားရတယ်လို့သိရပါတယ်ခင်ဗျ။ Okay ဒါတော့ခေတ္တကတင်ဆက်ထားတဲ့သတင်းဖြစ်ပါတယ်နော်။အဲ့တော့ခုနကခေတ္တကတင်ဆက်ထားတဲ့ဒီကားမိုင်းဆွဲမှုဗီဒီယိုဖိုင်ကိုမကြည့်ရသေးတဲ့သူတွေပေါ့နော်။ဗီဒီယိုဖိုင်ကျွန်တော်တင်ပေးထားပါတယ်နော်။ဒီကားကြမှာကွတ်တိဟုတ်ကဲ့ဒါကတော့ခစ်တက်တည်ဆက်ထားပါเนาะဒီစစ်ခွေး9ရောက်ရှော့သွားတဲ့ဒီမိုင်းဆွဲမှုပဲဖြစ်ပါတယ်เนาะဟုတ်ပြီကျွန်တော်နောက်ထပ်ပါเนาะဒီမိုင်းဆွဲမှုเนี่ยပတ်သက်ပြီးတော့ကြော်ဆိုးဦးကဘယ်လိုမျိုးလောင်နေလဲဆိုတာတစ်ချက်လောက်ကြည့်လာအောင်เนาะရန်ကုန်မန်းလေးအမြန်လမ်းမှာတပ်မတော်ရဲ့ရင်းစည်းအဲ့တော့မိုင်းဆွဲတိုက်ခတ်ခံနေနေတာတွေရှိခဲ့တယ်ဗျဟောရန်ကုန်မန်းလေးအမြန်လမ်းမှာသူတို့လုတယ်ဗောဗျာဒီလိုပါပဲအော်ရန်ကုန်မန်းလေးအမြန်လမ်းမှာမကြာခဏဆိုသလိုကျွန်မိုင်းဆွဲတိုက်ခတ်ခံနေတဲ့နေသားတွေရှိခဲ့ပါတယ်။အော်ဂျာဖတ်သမားတွေထောင်ဘလို့မျိုးတွေသတင်းပေါက်လဲတော့ကျွန်တော်မသိဘူး။သတင်းပေါက်တယ်ဆိုတာခင်ဗျာအဝေးရမပေါက်။အပြင်ကလူကနေပြီးတော့သိကြတာအကြောင်းဖြစ်ဒီအတွင်းကလူကနေပြီးတော့အပြင်ကိုဘလို့ join ခဲ့ပေါ့။တကယ်တည်းရှိလေ။အတွင်းကလူကအပြင်ကို join လို့သာဒီသတင်းနဲ့အပြင်ကိုရောက်တာ။အတွင်းကလူကအပြင်ကိုမ join ဒီသတင်းတွေကကျွန်တော်အပြင်ပေါက်စရာမရှိဘူးဗျ။အဲ့တော့ဒါကသတင်းပေါက်လို့သိကြတာလို့ဖြစ်ပါတယ်။အဲ့တော့ဖြစ်စဉ်ကိုတင်ပြပါမယ်။ဇူလိုင်လ21ရက်နေ့ကဒီရန်ကုန်မန်းလေးအမြန်လမ်းပေါ့ဗျာရန်ကုန်မန်းလေးအမြန်လမ်းမှာဒီတက်မတော်ရဲ့ရင်တန်းမိုင်းဆွဲခံရတယ်မိုင်းဆွဲခံရတဲ့နေရာကမိုင်းတန်းအမှတ်323မိုင်းတစ်ဖာလုံးနဲ့နှစ်ဖာလုံးကြားမှာတက်မတော်ရဲ့ကမိုင်းဆွဲခံရတယ်အဲ့တော့အဲ့ဒီချင်းနဲ့ပတ်သက်အကြမ်းဖက်သမားတွေသူတို့ရဲ့ဒီ Facebook တွေလူမှုကွန်ရက် Telegram မှာသူတို့တင်ထားတာတွေ့ရပါတယ်အဲ့ဒီဖြစ်စဉ်မှာကျွန်တော်တက်မတော်သားအချို့ထိခိုက်ဒဏ်ရာရရှိတာရှိတယ်မိုင်းဆွဲခံရတဲ့ကားကတော့ကျွန်တော်လေကာမန်းတွေရှေ့ကဘန်ပါတွေဆက်ဆက်တဲ့နေရာတွေပေါ့ဒီပျက်စီးသွားတာတွေရှိတယ်လို့သိရတယ်အော်အဲ့လိုအနေအထားလေးရှိတယ်။အဲ့လိုဆိုးတယ်ပေါ့ဗျာ။နော်တော့တော်တော်ဆိုးတယ်ပေါ့။အော်ဂျာဘတ်သမားတွေကဒီမှာအသုံးပြုတဲ့ကဒီ shit ထွက်မိုင်း shit ထွက်မိုင်းအသုံးပြုပြီးတော့
တမလို့ရဲ့ရေကိုမိုင်းဆွဲတိုက်ခိုက်လိုက်တာလည်းဖြစ်ပါတယ်အလားတူပါပဲကျွန်တော်ပြီးခဲ့တဲ့ကာလကရန်ကုန်မိုင်းလေးအမြန်လန်း184မိုင်မှာဒါမိုင်းဆွဲခံရတဲ့အခြေအနေရှိတာပေါ့ဗျမိုင်းဆွဲခံခဲ့ရတဲ့အနေအထားတွေရှိပါတယ်ဒါတော့ကျွန်တော်တို့ရန်ကုန်မိုင်းလေးအမြန်လန်းမှာတော့မကြာခဏဆိုသလိုပေါ့ဗျဖြစ်ပါတယ်ဒီနေရာတော့ကျွန်တော်တို့ထူးထူးခြားခြားပေါ့ထူးထူးခြားခြားတိတိခြားခြားပေါ့ဗျအဲ့တော့ဒီတပ်ပေါ်ရဲ့ကားကဒီကနေဒီကိုသွားမယ်ဆိုတော့ဘယ်သူမှသိတာလဲဘယ်လိုလုပ်သိတာလဲရန်ကုန်စစ်ဝင်သားပေါ့ကောင်းတယ်ဒီနေရာမှာဒီရန်ကုန်မင်းလေးအမြန်လမ်းပေါ့ဒီတပ်ပေါ်ရဲ့ရင်းခုချင်ပြီတော့စဉ်းစားတော့နော်အကြမ်းဖက်သမားတွေကမိုင်းဆွဲတယ်ဆိုတာလောလောကူနဲ့ဆွဲလို့မရဘူးနံပါတ်1သူတို့မှာဒီပြင်းစင်ခြင်းတွေလို့တယ်နံပါတ်1ပြင်းစင်ခြင်းတွေလို့တယ်နံပါတ်2သူတို့ရှိတဲ့နေရာနေပြီးတော့ဒီမိုင်းဆွဲမဲ့နေရာကိုသူတို့တွာလာရတဲ့အခြေအနေလို့တယ်နံပါတ်3ဒီအမြန်လမ်းမှာသူတို့မိုင်းမြုပ်ရတဲ့အချိန်တွေလို့တယ်ဒီအချိန်တွေကဘယ်လိုပဲဖြစ်ဖြစ်ခင်ဗျာတော်တော်လေးကိုပြင်ဆင်ပြီးတော့မှမိုင်းဆွဲလို့ရတာဒါကတေချာတလောက်ကတော့ဒီအတွင်းကနေပြီးတော့အပြင်ကိုဘယ်လိုမျိုးတရေထွက်လဲညာတော်တော်လေးစိတ်ဝင်စားဖို့ကောင်းတယ်ဘယ်လိုထွက်လဲပေါ့ထွက်လို့သားလင်ဒါအကြမ်းဖက်သမားတွေပြင်ဆင်ရတာပေါ့ဒါဆိုရင်ဒီအကြမ်းဖက်သမားတွေ ਨੇ ဒီအတွင်းကလူတွေကဘယ်သူက join တာလဲ join လို့သားလင်ဒီအချက်လက်တွေအပြင်ကိုရောက်တာအရန်ကိုစိတ်ဝင်စားဖို့ကောင်းတယ်အဲ့တော့လက်ရှိသူတို့ဆွဲတဲ့မိုင်းကလည်းကျွန်တော်တာမန်လက်လို့မိုင်းမဟုတ်ဘူးအမှန်လည်းလို့မှမရှိထွက်မှိုင်းအရန်ကိုကျွန်တော်ပောက်ကွဲရပြစ်ထန်တဲ့မိုင်းအဲ့ဒီမိုင်းကိုအသုံးပြုတာဒီမိုင်းကလည်းကျွန်တော်စနစ်တကျပဲလမ်းဘေးမှာမြုပ်တာမြုပ်ပြီးတော့ဓာတ်ရဲချင်းမှာတီးကြပဲသူမိုင်းဆွတ်လိုက်တာကဲဒါကတော့ကျွန်တော်ဆွရဗီဒီယိုဖိုင်ဖြစ်ပါရဲ့နော်တော်တော်လေးအံ့ဩနေတာဖြစ်ပါရဲ့နော်အဲ့တော့9ယောက်ကြဆုံး9ယောက်9ယောက်တည်သွားတယ်ပေါ့နော်9ယောက်တည်ပြီးတော့တယောက်ကတော့ဒီခုနပြောတဲ့ဒီအာဆီယံတနက်ပြစ်ပြိုင်မှာပါဝင်မဲ့ဘိုးကြီးတယောက်လို့ပြောတယ်ပေါ့နော်ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်ဒီသတင်းတစ်ပုဒ်ကြည့်လာအောင်နော်အဲ့ဒါဗါလဲဆိုတော့မြောက်ရီမြို့မှာဒီဂိမ်းဆိုင်တွေကိုဖမ်းပြီးမှာပေါ့နော်ကာစီယိုတွေကြတော့မဖမ်းဘူးပေါ့နော်ဘယ်သူတွေကလှုပ်ဆောင်နေလဲဆိုတော့တစ်ချက်လောက်ကြည့်လအောင်နော်ရက်ကွက်တွေအတွင်းကဂိမ်းယုံတွေကိုလက်တလောဖမ်းဆီးနေပြီးကာစီနိုယုံကြီးတွေကိုတော့ဝင်ရောက်ဖမ်းဆီးတာမရှိဘူးလို့မြို့ကန်တွေနဲ့ဂိမ်းယုံတချို့ထံကသိရပါတယ်ဒီတောင်ပိုင်းတိုင်းဒီကရင်ပြည်နယ်လည်းတော်တော်ရှုပ်တဲ့အခြေအနေရှိပါတယ်နော်အဲ့တော့ဒါတွေကဘယ်သူတွေကဥဆောင်လှုပ်နေလဲ KNU ကတော့မလှုပ်ဘူးလို့ပြောထားတယ်ပေါ့နော်အဲ့တော့ဒါတွေကဘယ်သူတွေလှုပ်တာလဲပေါ့နော်ဒီဂိမ်းယုံတွေကအဲ့ဒီဂိမ်းယုံတွေကိုဒီမိုကရေစီအကျိုးပြုကရင်တက်မတော် DKBA နဲ့ကရင်ငြိမ်းချမ်းရေးကောင်စီတပ်ဖွဲ့ KNU KNL PC အဖွဲ့တွေကဝင်ရောက်ဖမ်းဆီးနေတာဖြစ်တယ်လို့မြို့ကန်တွေကဆိုပါတယ်။ဘာမှရှိတဲ့ဂိမ်းဆံမှာများကိုလိုက်ဖမ်းနေတယ်အဖွဲ့ပေါင်းစုံက။အော်။ဒီကအဖွဲ့ကြီးတွေကိုအဖွဲ့စုံဖမ်းတာပေါ့။ကားနဲ့စီးနဲ့ဂိမ်းယုံသာအဖြစ်ဂိမ်းယုံမှာပဲကစီနိုမဟုတ်ပါဘူး။အပြန်လာကအဖြစ်ဂိမ်းယုံတွေကိုဖမ်းတယ်။အဖွဲ့ထဲမှာထားတဲ့ဘေးတွေမှာကိုဖမ်းတယ်။ဒါယုံကြီးတွေကိုဖမ်း DKBA နဲ့ KNU KNL PC တပ်ဖွဲ့တွေဟာမြဝတီမြို့နယ်ကလမ်းကစားရုံတွေပိတ်သိမ်းဖို့ကိုဇူလိုင်လ10ရက်နေ့ကစာထုတ်ပြန်တတိပေးချပါသေးတယ်။သို့ပေမဲ့လည်းရက်ကွက်အတွင်းကဂိမ်းယုံအသေးတွေကိုသာပိတ်သိမ်းတာတွေရှိပေမဲ့လက်နက်ကင်အဖွဲ့တွေနဲ့တရုတ်လုပ်ငန်းရှင်တွေလှုပ်ထားတဲ့ယုံကြည်တွေကတော့လက်ရှိအချိန်ထိလဲပတ်နေဆဲဖြစ်တယ်လို့မြို့ကန်တွေကပြောပါတယ်အခုလိုတွေဖန်စီတာနဲ့ပတ်သက်လို့မြို့ကန်တူကလည်းအခုလိုပြောပြပါတယ်အကြမ်းဖက်ဆိုတာဘုံမှုချစ်သူရဲ့မျက်ပတ်မှုတွေအဓိကပညာရင်းတွေဖြစ်တယ်အဲ့တော့အထောက်တင်ရဖို့တော့သူတကယ်လုံးနေတဲ့လူရဲ့စိတ်ဝင်စားချပြမယ်ဂယုံတွေကိုခံရတဲ့ဘောမျိုးတွေမှာထားလို့အဲ့ဒီဘောကဒီကောင်ကဒီချက်ကတော့မရှိရဲ့ဒီနေရာအဲ့လိုမျိုးဒါကတော့ညာလို့ပေါ့ဒီနေ့ပိတ်ခံရတာဒီပေါ့အခမ်းကြတော့မို့သူတကယ်လုတ်ပြလိုက်တာဗျာဒါတော့ဆိုဖူးကြည့်လိုက်ရဲ့ဒီလေးရည်လေးတစ်ခုအားလည်းတစ်ခုလုတ်ရည်လေးလုတ်အောင်ပေါ့ဒါလည်းတကယ်ပြီးတော့ပုံစံလေးပေါ့နော်ဒါသူပဲထင်တောင်ကစားယုံတွေအပြီးပိုင်ပိတ်သိမ်းမှုဆိုတာမဖြစ်နိုင်တဲ့အပြင်ဒီလုပ်ငန်းကနေအဖွဲ့အစည်းတချို့ကဝင်ငွေရနေတာဖြစ်တဲ့အတွက်အခုလိုကြေညာချက်တွေထုတ်ပြီးဖန်ပြနေရဆိုတာဟာလည်းဟန်ပြတာဖြစ်နိုင်တယ်လို့ဂိမ်းယုံနဲ့နီးစပ်သူတွေနဲ့မြို့ခံတွေကပြောပါတယ်။ကဲဒါကမြောက်ရီမြို့ရဲ့အခြေအနေဖြစ်ပါတယ်နော်။အဲ့တော့မြောက်ရီမြို့ကဒီမောင်ဆက်စစ်ကြောင်းလည်းမရောက်နိုင်သေးဘူးပေါ့နော်။ဒါပေမဲ့အဲ့ဒီမှာဒီမျိုးကိုထိန်းသိမ်းထားတယ်ပေါ့နော် BGF တွေနဲ့ DPC တွေပိုင်းကရင်အဖွဲ့အစည်းတွေပေါ့နော်အဲ့ဒီအဖွဲ့အစည်းတွေကဘယ်လှုပ်ဆောင်နေတာဖြစ်ပါ့နော်အဲ့တော့ဒါလေးကဒီဂိမ်းဆိုင်အသေးတွေကိုပဲဖမ်းနေအကြီးကျယ်ဆုံးဖမ်းအောင်ဆိုတော့ရောင်ပြပေါ့နော်သူတို့ကို PR ပေးတဲ့ပုံမှာရောင်ပြလေးဖမ်းတဲ့အခြေအနေမှာရှိပါ့နော်အဲ့တော့ KNB နဲ့အကြောင်းဆိုရင်တော့ KNB နဲ့အကြောင်းကိုအကုန်တင်းစီအစင်းစီတည်တယ်ပေါ့နော်ကိုဆွေးရဲ့ဗီဒီယိုဖိုင်အတော်လေးကျွန်တော်ပြပေးချင်ပါ့နော်ကိုဆွေးရဲ့ line ပုံမှာလည်းပြန်နေတယ်ပေါ့နော် KNB နဲ့အကြောင်း KNB နဲ့ကပေါ့နော်ဘလောက်ထိတော်လိုင်းရင်းမှာစိတ်နောက်ချက်တွေပေးရလဲပေးလဲပေါ့နော်ဘလောက်ဘလိုမျိုးပေါ့နော်တိုက်ရိုက်ခတ်ရတာခက်ခဲတဲ့အခြေအနေမှာရှိနေလဲဆိုတော့ပြောထားတယ်ကိုဆွေးရဲ့ဗီဒီယိုတစ်ချက်တော့ကြည့်လိုက်အောင်နော်
အဲ့ကျွန်တော်ပြောပြချင်တာအဲ့တော့ကျွန်တော်ပြောပြချင်တာအဲ့တော့ကျွန်တော်တို့ကဟိုကျွန်တော်တို့စိတ်နှောက်ရှက်မပေးနဲ့ပေါ့နော်ကျွန်တော်တို့စိတ်နှောက်ရှက်မပေးနဲ့ဘာလဲဆိုလို့ရှိရင်ကျွန်တော်ပြောပြချင်တာဗျာကျွန်တော်တို့မှာတော်လန်ရေးလောက်အခြေရည်ရွယ်ချက်ကတော့ကျွန်တော်တို့တော်လန်ရေးအစမှာတော့ကျွန်တော်တို့ကဒီငကိုတွေကလက်နက်ကင်တွေမဟုတ်တဲ့အတွက်ကြောင့်မို့အာနာရှင်စနစ်ကိုဖြုတ်ချမယ်ဆိုတဲ့ရည်ရွယ်ချက်ပဲရှိတယ်အဲ့ဒီရည်ရွယ်ချက်နဲ့ကျွန်တော်တို့ကတောခုခဲ့တယ်မှန်တယ်ဒါပေမဲ့ကျွန်တော်တို့ကရင်ပြည်နယ်မှာရောက်ရှိလာပြီးတော့ကရင်ပြည်သူလူထုနဲ့ထိတွေ့လာပြီးတဲ့အခါမှာကရင်ပြည်သူလူထုရဲ့ခံစားချက်တွေကိုပို့ပြီးတော့မှနားလည်လာတယ်ပြီးကရင်ပြည်သူလူထုရဲ့ဒုက္ခတွေကိုပို့ပြီးတော့မှမြင်လာတယ်အဲ့ဒီအတွက်ကြောင့်မို့ကရင်ပြည်သူလူထုခံစားနေရတဲ့ဒုက္ခဝေဒနာတွေကကျွန်တော်တို့ဘယ်လိုမျိုးနှိမ့်ပင်းရမလဲဆိုတဲ့ငိမ့်ပင်းရမလဲဆိုတဲ့ခံစားချက်တွေဖြစ်ပေါ်လာပြီးတဲ့နောက်မှာကျွန်တော်တို့အဲ့ဒီဟာတွေတွေးမိလာတယ်ပေါ့နော်။ဘာတွေတွေးမိလာလဲဆိုလို့ရှိရင်ဒီဝေဒနာတွေကိုဘယ်လိုမျိုးငါတို့ကုသပေးရမလဲဆိုတဲ့အဖြေရှာဖို့အဲ့လိုမျိုးတွေးမိလာတယ်။အဲ့ဒီနေရာမှာကျွန်တော်တို့ကဘာတွေတွေးမိလာလဲဆိုလို့ရှိရင်အော်ကင်းနေနံပါတ်1အနေနဲ့ကင်းပြီးကင်းလူထုတွေငင်းငင်းချမ်းချမ်းမနေရဘူး။ကင်းလူထုတွေလွတ်လွတ်လပ်လပ်မနေရဘူး။အဲ့လိုမျိုးဖြစ်ရခြင်းအကြောင်းအရာ2ရက်ရှိတယ်။နံပါတ်1အနေနဲ့ကတော့အာနာရှင်အစင်းစင်းကနော်အာနာရှင်အစင်းစင်းကနေပြီးတိုင်းပြည်လုံးကိုဖိနှိပ်အုပ်ချုပ်သားမှုကြောင့်တကြောင်နောက်တစ်ခုကကျတော့ကျွန်တော်လက်နက်ကင်တော်လိုင်းရေးလမ်းစဉ်ကိုရွေးွားတဲ့ကင်းလက်နက်ကင်တွေမစည်းလုံးမညီညွတ်ဖဲနဲ့เนาะလက်နက်ကင်ရတဲ့အရသာကိုအကြိုက်တွေ့ွားပြီးတော့မှเนาะဘယ်လိုပြောမလဲတော်လိုင်းအာနာရှင်တော်လိုင်းရေးအာနာရှင်တော်လိုင်းရေးသမားတွေဖြစ်ကုန်တာတကြောင်ဒီနှစ်ကြောင်ကြောင့်ကင်းပြည်သူလူထုကဒုက္ခကြီးကျယ်ရောက်ရတယ်ကင်းနေပညာမတတ်တဲ့သူတွေများွားတယ်နံပါတ်1အနေနဲ့အာနာရှင်အစင်းစင်းကအနိုင်ကျင့်ပူကြခဲ့လို့အာနာရှင်အောက်ချုံမှုနဲ့အတူပေါ်ပေါက်လာခဲ့တဲ့ပြည်တွင်းစစ်တွေပြည်တွင်းစစ်နဲ့အတူပေါ်ပေါက်လာခဲ့တဲ့တိုင်းရင်းသားအင်အားစုတွေတိုင်းရင်းသားတော်လှန်ရေးအင်အားစုတွေကအဲ့တိုင်းသားဘယ်လိုပြောမလဲဒေသခံလက်နက်ကင်တွေရဲ့အကွဲအပြဲတွေပေါ့နော်ဒေသခံလက်နက်ကင်တွေရဲ့အကွဲအပြဲတွေဖြစ်တည်မှုပေါ့နော်အဲ့ဒီအကြောင်းရင်းကလည်းကျွန်တော်တို့ဒီဒေသအတွင်းမှာရှိတဲ့ပြည်သူလူထုကိုပုံမဒုက္ခရောက်စေခြင်းနဲ့ပေါ့တစ်ခါလေကြားလို့ရှိရင်တကယ်စိတ်သက်ကြတယ်တကယ်စိတ်သက်ကြတဲ့အခိုက်အတန့်တွေဆိုဘယ်လိုမျိုးလဲဆိုလို့ရှိရင်အာငါတို့ဒီပြည်နယ်ကနေထွက်သွားခြင်းနဲ့ဆိုတဲ့အခိုက်အတန့်တွေအများကြီးဖြစ်တယ်တကယ်ပြောတာဒီပြည်နယ်ကနေထွက်သွားခြင်းနဲ့ဒီပြည်နယ်မှာပြစ်မတိုက်ချင်တော့ဘူးဆိုတဲ့အခိုက်အတန့်တွေအများကြီးဖြစ်တယ်ဘာဖြစ်လို့လဲဆိုလို့ရှိရင်ဒီကင်းလနဲ့ကင်းနေမြင်ညွတ်မှုကနေပြီးကျွန်တော်တို့အတွက်စိတ်နှောက်ရှက်ဟိုဘယ်လိုပြောမလဲအများကြီးဖြစ်တယ်ပေါ့နော်အဲသူများတွေကတော့မသိဘူးကျွန်တော်တယောက်တည်းပေါ့နော်စိတ်နှောက်ရှက်အများကြီးဖြစ်တယ်ပေါ့ဒါမဲ့တစ်ဖက်ကပြန်တွေးကြည့်လိုက်ရင်လည်းငါတို့ဒီမှာဒုက္ခရောက်တဲ့အချိန်မှာငါတို့ဒီမှာတောခုခဲ့တာငါတို့ကိုကင်းပြည်သူလူထုကရုံရုံကြည်ကြည်နဲ့လက်ခံကြိုဆိုခဲ့တာကင်းကောင်းတဲ့ဘာလဲကောင်းတဲ့ပေါ့နော်ဟိုတော်လန်ရေးပေါ်မှာတည်မှန်တဲ့လက်နက်ကင်တွေကငါတို့ကိုလက်ခံကြိုဆိုပြီးတော့မှစစ်ပညာတွေသင်ကြားပေးခဲ့တာပြီးလို့ရှိရင်ငါတို့လက်နက်ခမ်းရင်းတွေဝယ်ယူနိုင်ဖို့အတွက်အစစ်အစစ်ကူညီမှုတွေပေးခဲ့တာအဲ့တော့ငါတို့ဟိုဒီလိုမျိုးစိတ်လျှော့ပြီးတော့မှထွက်သွားရင်ငါတို့ရဲ့တော်လန်ရေးသတိကမှန်ပါမလားငါတို့တင့်တော်ပါမလားငါတို့ဒါမျိုးလှုပ်တင့်လှုပ်ထိုက်ရလားဆိုတော့ပြန်တွေးပြီးတော့မှအဲ့ဒီတန်ရုံးစင်တွေကြောင့်ဟိုဒီဒေသအနေမထွက်ခွာသွားနိုင်တာပေါ့နော်အဲ့တော့ငါဟုတ်ပြီပြမငါမထွက်ခွာသွားနိုင်ဘူးဆိုလို့ရှိရင်ငါဘာလုပ်ရမလဲဆိုတာကိုကျွန်တော်တို့တကြောင်ပြန်တွေးတယ်အဲ့တော့ငါဘာလုပ်ရမလဲဆိုတာကိုတကြောင်ပြန်တွေးတော့နံပါတ်1ခုနကကျွန်တော်ပြောသလိုဒီကျွန်တော်တို့ဟိုကင်းပြည်သူလူထုတွေဒုက္ခရောက်နေရတဲ့အကြောင်းရင်းနှစ်ရက်ကခုနကနံပါတ်1အာနာရှင်အဆက်ဆက်ဖိနှိပ်အုပ်ချုပ်လို့နံပါတ်2အာနာရှင်တော်လန်ရင်းနဲ့အတူပေါ်လာတဲ့เนาะလက်နက်ကိုင်ပဋိပက္ခတွေကနေဖြစ်ပေါ်လာတဲ့ဒီကျွန်တော်တို့ဒေသတွင်းလက်နက်ကိုင်တွေမညီညွတ်မှုတွေသဘောထားကွဲလွဲမှုကနေပြီးတော့မှပြည်သူလူထုဒုက္ခတွေရောက်တယ်အဲ့တော့အဲ့ဒီဒုက္ခကိုဖြေရှင်းမယ်ဆိုလို့ရှင်ကျွန်တော်တို့ပြဿနာနှစ်ရက်ကိုဖြေရှင်းရလိမ့်မယ်ပြဿနာတစ်ရက်ကအာနာရှင်စနစ်ကိုအမြင့်ဖြုတ်ရမယ်နောက်ပြဿနာတစ်ရက်ကဒေတာတွင်းလက်နက်ကင်တွေမစည်းလုံးမှုတွေကိုကျွန်တော်တို့စည်းလုံးညီညွတ်အောင်ကူညီဆောင်ရွက်ပေးရမယ်အဲ့ဒီနှစ်ချက်ကိုကျွန်တော်တို့အကောင့်ထဲပေါ်ရလိမ့်မယ်လို့ကျွန်တော်မြင်တယ်ပေါ့နော်မြင်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ကဒီမတောင်ဝင်လာထမ်းဆောင်တဲ့အတွက်ကြောင့်မို့ဒီဒေတာတွင်းမှာရှိတဲ့လက်နက်ကင်အဖွဲ့အစည်းတွေကိုကျွန်တော်တို့ကလေးစားတယ်နော်အဲ့အတွက်ကြောင့်မို့ကျွန်တော်တို့ကနေပြီးတော့မှလေးလေးစားစားနဲ့ဒီဒေတာတွင်းလက်နက်ကင်တွေပြန်လည်ပေါင်းစည်းရေးနဲ့အလူတကွာဖြစ်တည်ရေးနဲ့တညွတ်ညွတ်ထဲတော်လန်ရေးမှာပါဝင်လာဖို့ဆိုတာကျွန်တော်တို့ကအများကြီးအာသွခွန်ဆိုင်လုပ်တယ်အများကြီးအာသွခွန်ဆိုင်လုပ်တယ်တခါလေကြာရင်ကျွန်တော်တို့က BGF တွေကိုဟိုဘယ်လိုကောင်းကောင်းမွန်မွန်ဆက်ဆံပြီးတဲ့အခါတွေဟိုဗါလဲကောင်းကောင်းမွန်မွန်ဆက်ဆံပြီးတဲ့အခါတွေ BGF ကိုမပစ်တဲ့အခါတွေဒီလိုမျိုးအခါတွေဆိုလို့ရှိရင်ဟိုမသိတဲ့သူတွေကပါဟိုကျွန်တော်တို့အားဒီကောင်းတွေ BGF နဲ့ပေါင်းတာလားဟိုဟာလားဒီဟာလားအမျိုးမျိုးပေါ့နော် PC နဲ့ပေါင်းတာလား DKB နဲ့ပေါင်းတာလားအမျိုးမျိုးဆွဆွဲပြောဆိုမှုတွေ
ဟိုဘာလဲခံရတယ်ပေါ့အမျိုးမျိုးစုစည်းပြောဆိုမှုတွေခံရတယ်အမှန်တကယ်တော့ကျွန်တော်တို့ကဒေသနဲ့လက်နက်ကင်နေတဲ့အားလုံးနဲ့ကျွန်တော်တို့ကသဟဆာပြဖြစ်အောင်နေရမယ်ဘာဖြစ်လို့လဲသူတို့ကိုပေါင်းစည်းစေခြင်းနဲ့စိတ်ရှိတယ်ညီညွတ်စေခြင်းနဲ့စိတ်ရှိတယ်အဲ့ဒါကနံပါတ်1အချက်ဖြစ်တယ်သူတို့ရဲ့ညီညွတ်မှုကနေမှတစ်ဆင့် Federal Charter လမ်းစဉ်အတိုင်းတိုင်းပြည်လုံးလွတ်လပ်ရေးယူရမယ်ဆိုတဲ့ရည်ရွယ်ချက်နဲ့ကျွန်တော်တို့ကဟိုသဟဆာပြဖြစ်စေခဲ့တယ်ပေါ့နော်ကျွန်တော်တို့ကသဟဆာဘလောက်ပဲဖြစ်စေခဲ့ပါစေပေါ့နော်ဒီ BGF တွေကစစ်ခွေးသေးမဲ့နေရာမှာသူတို့အသေးလိုက်ခံပေးတယ်အဲ့တော့ကျွန်တော် BGF တွေကိုကျွန်တော်ညီကိုတွေကိုကျွန်တော်ပြောပြချင်တာက BGF ညီကိုတွေပေါ့နော်ပြောပြချင်တာကခင်ဗျားတို့ရဲ့ကရင်ညီပေါ်မှာတည်ဆုံးခြင်းကစစ်ခွေးအတွက်တည်ဆုံးနေရတဲ့အတွက်ကြောင့်မို့ခင်ဗျားတို့ကကော့တူလေးမဖြစ်ဘူးခင်ဗျားတို့ကကရင်ပြည်လွတ်မြောက်ရေးအတွက်အသက်ပေးနေရတဲ့ကော့တူလေးတက်ဘယ်လိုပြောမလဲကရင်စစ်သားမဖြစ်ဘူးခင်ဗျားတို့ကိုခင်ဗျားတို့ကရင်စစ်သားလို့မပြောတော့နဲ့ဘာဖြစ်လို့လဲခင်ဗျားတို့ကကရင်ပြည်သူလူထုအတွက်အသက်ကိုဆွန့်လွတ်နေတာမဟုတ်ဘူးခင်ဗျားတို့ကစစ်ခွေးအာဏာရှင်စနစ်ကိုကာကွယ်နေတဲ့စစ်ခွေးတွေနဲ့ပေါင်းပြီးတော့မှစစ်ခွေးအရှိမခြံစည်းရုံးထုတ်နေတာကျွန်တော်ကပြောတာနားလည်လားမသိဘူးနော်စစ်ခွေးရှင်မှာခြံစည်းရိုးလုပ်နေတာအဲ့တော့ကျွန်တော်တို့ကဒီစစ်ခွေးတွေနဲ့ထိတ်တိုက်တွေးဆုံတိုက်ပွဲဝင်မဲ့နေရာမှာဒေသခံ BGF တွေကဒီစစ်ခွေးတွေရဲ့အရှိမစစ်ခွေးတွေရဲ့အရှိမအများနဲ့ခြံစည်းရိုးလုပ်ပေးတယ်ခြံစည်းရိုးလုပ်ပေးပြီးတော့မှကာကာပေးတယ်အဲ့ဒါကကျွန်တော်တို့အတွက်စိတ်နှောက်ယှက်ဖြစ်စေတယ်အဲ့တော့ဟိုပွပွလင်းလင်းပြောရရင်ကျွန်တော်တို့ဒီကင်းအပြီးပြန်လဲပြီးတော့မှတော့ကင်းပြင်းနဲ့ပြန်လဲဖြစ်တည်ရေကင်းအမျိုးသားတိုးတက်ရေအခန်းကဏ္ဍကိုသွားကျင်နေဆိုခင်ဗျားတို့ကင်းလက်နက်ကင်တွေစီးလုံးဖို့ကျွန်တော်နှိုးစော်တိုက်တွန်းတယ်အဲ့တော့ကျွန်တော်တို့အာနာရှင်ကိုတိုက်ထုတ်တဲ့နေရာမှာခင်ဗျားတို့ကက်လန်လုံနေတယ်ဆိုရင်ကျွန်တော်တို့ကတော့ပြစ်မှာပဲပြစ်မှာပဲအဲ့ကြတော့မှကင်းပြင်းမှလာနေပြီးတော့ကင်းကိုစော်ကားတယ်လို့ဟိုဟိုဟာဖြစ်တယ်ဒီဟာဖြစ်တယ်လို့တော့မပြောစီချင်ဘူးပေါ့နော်စစ်ခွေးရှင်မှာကက်လန်ကာပေးနေရင်တော့ကျွန်တော်တို့ကတော့စစ်ခွေးလို့ပဲသတ်မှတ်ပြီးတော့ပြစ်မှာအဲ့တော့ကျွန်တော်တို့ရဲ့ဘူချုပ်ဖူးချုပ်တက်ကလည်းပြောထားတယ်အားလုံးနဲ့သဟဆာတဖြစ်အောင်နေပါကင်းရဲ့စီလုံးရေးကိုဦးစားပေးပါเนาะကင်းရဲ့เนาะကင်းရဲ့စီလုံးရေးကနေမှတစ်ဆင့် Federal Charter လမ်းစဉ်ကိုသွားပါအေးအဲ့ဒီလိုမျိုးသွားနေပြီးတော့မှအနာဂတ်နိုင်ငံတော်တစ်ကိုတည်ထောင်တဲ့နေရာမှာကံလန်ဖြစ်လာရင်ကင်းရင်ဖြစ်ပါစေကြရားဖြစ်ပါစေဘာကောင်ဖြစ်ပါစေညာကောင်ဖြစ်ပါစေเนาะဂျန်သူဘက်ကိုကြောပေးကာကွယ်ပြီးတော့မှကိုယ့်ဘက်ကိုတစ်နှက်ပြောင်းလှည့်လာရင်ဘာလို့မဆိုပြစ်ပါလို့ကျွန်တော်တို့ကပြောထားပြီးသားအဲ့တော့ကျွန်တော်တို့ကပြစ်ပါအဲ့တော့ကျွန်တော်ပြောချင်တာကကျွန်တော်တို့ကင်းလက်နက်ကင်တွေစီလုံးညီညွတ်တာကိုပဲမြင်ကျင်တယ် BGF တွေပေါ့เนาะအဲ့တော့အဲ့လိုမျိုးမဟုတ်ဘဲနဲ့ပြည်သူလူထုစိတ်ဆင်းရဲအောင်လုပ်တယ်ပြည်သူလူထုစိတ်ဆင်းရဲအောင်လုပ်တယ်ပြီးလို့ရှိရင်ကင်းပြည်သူလူထုစိတ်ဆင်းရဲအောင်လည်းလုပ်တယ်ပြီးလို့ရှိရင်စစ်ခွေးတွေကိုကာကွယ်နေတယ်ဆိုရင်တော့အဲဘယ်လိုပြောရမလဲကျွန်တော်တို့ကတိုက်ခိုက်တဲ့အစင်မဟုတ်ဘူးခြေမုံးတဲ့အစင်လုပ်ပါအခုလည်းကျွန်တော်တို့ဘယ်လိုပြောရမလဲတည်င်းရထားတာတွေရှိတယ်ကျွန်တော်တို့ခွင်ဦးတဲ့ BGN နဲ့စကားစားနေရတာဒါတည့်ပြောတာပေါင်းပြီးရှင်းမယ်လို့ပါတော့ခင်ဗျားတို့လာခဲ့ချိန်မြေးလာခဲ့သိတာခင်ဗျားတို့ပြတ်ပြတ်သားခြေမုံးခြင်းကိုခံရလိမ့်မယ်ကျွန်တော်တို့ကမလုပ်ချင်ဘူးဘလို့ရမယ်ကင်းလက်နက်ကင်ကြီးပေါင်းစည်းတာပဲစုပေါင်းတာပဲပကုံးဖတ်တာပဲဆွေးနွေးတိုင်ပင်တာပဲမြင်ကျင်တယ်ဒါပေမဲ့ခင်ဗျားတို့ကရန်သူကိုပကုံးဖတ်ပြီးတော့မှကရင်ချင်းချင်းပြစ်ချင်တယ်ဆိုရင်ဘလို့ရမလဲခင်ဗျားတို့ဒုက္ခကြီးကြရောက်မယ်နံပါတ်1ပြည်သူလူထုချိန်နဲ့ချိန်စာအောင်ပြီးတော့ခင်ဗျားတို့ဒုက္ခရောက်မယ်နံပါတ်2ဘလို့ပြောရမလဲကိုလူမျိုးကိုတစ္ဆာဖောက်လို့အတွက်ဒုက္ခရောက်မယ်နံပါတ်1 PDF တွေနှိမ်နင်းလို့ခင်ဗျားတို့ဟိုဘလို့ပြောရမလဲကောင်းကောင်းခံရလိမ့်မယ်ပေါ်တော့ဒါကရင်ကျွန်တော်တွေးခွဲတာမဟုတ်ဘူးကရင်ပြည်သူလူထုတွေရဲ့ခံစားနေရတဲ့ဝေဒနာတွေကိုကြည့်ပြီးစိတ်မကောင်းလို့တခါလေကြာရင်ဟိုဝမ်းနေစရာတွေကျွန်တော်ပြောတယ်အများနဲ့ကြုံတယ်ခရင်အိမ်ကိုကရင်ပဲဖြူတယ်စစ်ခွေးကဝင်းမဖြူရဲဘူးစစ်ခွေးကဝင်းဖြူရဲတာနဲတယ်အဲစစ်ခွေးကရွာတရွာကိုဝင်တော့မယ်ဆိုလို့ရှိရင် BGF တွေကိုရှေ့ကနေ point တယ် BGF တွေကဝင်းအဲ့မှာ BGF တွေကမှတခါလေကြာလို့ရှိရင်ပြစ်နေတယ်ပြေးတက်လာတယ်ကရင်အလံကြီးနဲ့ဘာလို့လဲ BGFတိုက်ပွဲထဲမှာဖြစ်နေတဲ့ပြေးတက်လာတဲ့ကြည့်လိုက် BGF ကင်းအလံကြီးနဲ့ပြီးွားရင်အဲ့ဒီကင်းရွာမှာရှိတဲ့အိမ်တွေကိုသူတို့ကိုယ်တိုင်ပဲဓာတ်နဲ့ပြန်ခုတ်သွားတာအဲ့မှာဟိုအရင်နေွားတဲ့ခါကျရင်ရွာသားတွေကထွက်ပြေးရတာပေါ့အဲ့တော့နယ်စပ်စီမင်းပေါ်မှာရွာသားတွေကထွက်ပြေးလို့ရှိရင်ဟိုဘက်ကန်းကိုပြင်ထိုင်းတွေကမောင်းထုတ်တယ်ဒီဘက်ကန်းကိုပြန်ပြေးလာရင် BGF တွေကအနိုင်ချင်းနှိပ်စက်တယ်အဲ့လိုအလုပ်တွေကိုစစ်ခွေးကမလုပ်ရဲဘူးရွာတွေကိုစစ်ခွေးက BGF မပါပဲရဲရဲတင်းတင်းမဝင်ရဲဘူး BGF ပါလို့ပဲဝင်ရဲတာအဲ့တော့ရန်သူပေးတဲ့ဆံကိုစားပြီးကိုယ့်လူမျိုးချင်းချင်းခင်ဗျားတို့နှိပ်ဆက်တာကိုယ့်လူမျိုးအိမ်ကိုကိုမီးရှို့တာကိုယ့်လူမျိုးအိမ်ကိုကိုအိမ်ကြီးကိုပျို့ဝါအောင်ဓာတ်နဲ့ပြတ်ခုတ်ပစ်တာတွေခင်ဗျားတို့ပြောမှာဟိုရှက်စရာကောင်းတယ်လို့ BGF တွေကိုကျွန်တော်ပြောချင်တာဗောနော်တော်တော်ရှက်စရာကောင်းတယ်ကျွန်တော်အဲ့ဒါအဖွဲ့အစည်းမုံဒီရေးပြောနေတာမဟုတ်ဘူးကျွန်တော်မျက်စိနဲ့မြင်တာကိုကျွန်တော်ပြောနေတာမျက်စိနဲ့မြင်လို့ပြောနေတယ်BGF မပါရင်ဘသူမှဘယ်စကားစားမှလေတက်ထဲရနေတော့အပြစ်မထွက်ရဲဘူးပြောရမယ်အာရှလန်တစ်လျှောက်ဆိုလို့ရှိရင်ကြည့်လိုက်စကားစားတွေဘယ်တော့မှနေရာမယူရဲဘူး BGF တွေပဲ
PG တွေပဲ PG တွေပဲဟိုပြီးခဲ့တဲ့တက်မာခွန်တိုက်ပွဲတစ်ခုမှာဆိုကျွန်တော်ဗီဒီယိုဖိုင်ကြည့်လိုက်ရတွေ့လား KMU ကခေါင်းကို PG ဖြတ်နေရတယ်ကျွန်တော်တွေ့လိုက်ရတယ်အာဘလို့ပေါ့အားနဲ့မန်နဲ့ကြီးကိုဖြတ်နေတာသိတာအော်လို့မင်းတို့ရန်သူခေါင်းကတော့အားနဲ့မန်နဲ့အဲ့လိုဖြတ်ရင်ပြည်သူလူထုဘယ်တော့ဝမ်းသာလိုက်မလဲကိုကင်ရင်ချင်းချင်းပြတ်ဖြတ်တာအဲ့တော့မှဟိုဂုံယူတဲ့မျက်နှာကြီးနဲ့စောင်းဝဲချင်းမို့ကောင်းတယ်တိတယ်ငါတို့ဘက်ကအရာရှိတွေကတော့ BGS ဆိုရင်အာ BGS ကောင်းတဲ့ BGS ရှိတယ်မကောင်းတဲ့ BGS လည်းရှိတယ်လူမားမယ်လက်မလွန်စင်နဲ့ဟိုဗာလဲဗာလဲပြောပြောဒါတွေကကိုကင်းရဲ့မျိုးနွယ်စုတွေဖြစ်တယ်ဘာညာကိုဘက်ကအဲ့လိုဆုံးပါတာသူတို့ဘက်ကတော့အဲ့လိုမဟုတ် KMU မိကောင်းဖြတ်ဟိုကောင်းဖြတ်စောက်ချက်မရှိဘူးစောက်ချက်ရှိဖို့ကောင်းတယ်လို့ကျွန်တော်တခါလေးကြားလို့ရှိရင်ကိုပြည်သူလူထုကိုအားနာဖို့ကောင်းတယ်ပြီးတော့ရွာတွေထဲမှာခင်ဗျားတို့ BGS တွေရဲ့စံလို့သားချင်းအမျိုးတွေအများကြီးပဲတပုံကြီးပဲအဲ့တော့ပြေးရတဲ့ခါမှာခင်ဗျားတို့မိသားစုဝင်တွေလည်းပါလဲပဲခင်ဗျားတို့ကရန်သူကိုကာကွယ်နေဆုံးပဲခင်ဗျားတို့ဟိုရတဲ့လစာတသိန်းနှစ်သိန်းလောက်ကိုခင်ဗျားတို့မတ်မောပြီး WY ရှူပြီးတော့မှခင်ဗျားတို့ယူသလိုလိုကြောင်းသလိုလိုလုပ်နေတာလေဘယ်လိုလဲရတန်းရက်ဖို့ကောင်းတယ်ဗျာဒီကပြည်ဟိုဟိုဘယ်လိုပြောရမလဲပြည်သူလူထုအတွက်ရန်တနာဖို့ကောင်းတယ်ဒီဝိုင်းခင်ဗျားတို့မိုင်းမိနေတာရှိသေးတယ်။ငါတို့ BGS တွေရှိနေလို့တဲ့ကရင်ပြည်ရတဲ့စုတ်ပြတ်မတက်သွားတာတဲ့။ငါတို့ကBGS တွေမရှိတော့ရင်ကရင်ပြည်ကစုတ်ပြတ်တက်သွားတာကြာပြီတဲ့။ပြောမပြောမယ်။ကရင်ပြည်နေကြရချင်းအကြောင်းရင်းကခင်ဗျားတို့ BGS တွေကြောင့်အများကြီးဆိုင်တယ်။ဘာဖြစ်လို့လဲဆိုလို့ရှိရင်ဘယ် KMU မှကာစီနိုဖွင့်တာမတွေ့ဘူး။ဘယ် KNDO မှကာစီနိုဖွင့်တာမတွေ့ဘူး။ခင်ဗျားတို့ BGS ရဲ့ PC ရဲ့ကာစီနိုဖွင့်တယ်။ WY ရောင်းတယ်မျက်မြင်ဒိတ်ထ။ခင်ဗျားတို့ကောင်းတယ်ရှူလဲရှူတယ်။အဲ့တော့ခင်ဗျားတို့အကြောက်ကင်းပြင်းနေတိုးတက်တာဘာရှိ။ဘာရှိ။ခင်ဗျားတို့ WY ရောင်းကာစီနိုထောင်တဲ့ပတ်စံနေနဲ့ခင်ဗျားတို့အရွှေကုတ်ကိုတဝိုက်ကိုလမ်းနေအကောင်းစားတွေခင်းထားတယ်။ကြီးလိုက်ရင်တော့တိုးတက်တယ်လို့လို့ဖွင့်ပြိုးတယ်လို့လို့ရှိတာပေါ့ဗျာ။ဒါပေမဲ့တေချာတွေးကြည့်လိုက်လေ။ခင်ဗျားတို့ပြည်သူလူထု WY နေရှူခင်ဗျားတို့ကရင်လူမျိုးတွေ WY နေရှူပြီးတော့မှအဲ့ဒီပတ်စံနေနဲ့လမ်းပြန်ခင်းထားတာ။အဲ့ဒါပြောရမှာဆိုကရင်အသွေးအသားတွေနဲ့ခင်ဗျားတို့လမ်းခင်းပြီးကားမောင်းနေတာ။အရင်ကြီးစိတ်နာဖို့ကောင်းလား။အရန်စိတ်နာဖို့ကောင်းတယ်ကြည့်ရမလားကျွန်တော်တို့တို့လည်းစိတ်နှောက်ရှက်ဖြစ်တယ်ကရင်လူလူတို့လည်းဒုက္ခဖြစ်တယ်အဲ့တော့ခင်ဗျားတို့ BGS တွေအင်အားလည်းတောင့်နေတယ်ဖွဲ့စည်းပုံလည်းကောင်းတယ်လက်နက်ခဲရင်းလည်းရှိတယ်ဟိုကရင်ပြည်သူလူဘက်ကိုရက်တီဖို့တင့်တယ်လို့ကျွန်တော်အကြံဉာဏ်ပေးခြင်းတယ်ပေါ့နော်အဲ့လိုပြောလို့ခင်ဗျားတို့ကျွန်တော်မုန်းတယ်ဆိုရင်လည်းမုန်းလိုက်ပေါ့ဗျာကျွန်တော်ကတော့ခင်ဗျားတို့ကိုချစ်ချင်းမြတ်တာနဲ့ပြောပြစိတ်ရှုပ်လို့ပြီးလို့ရှင်ဘယ်လိုပြောရမလဲကင်းလူထုတွေကိုတနာလို့ကင်းပြည်နယ်မှာကင်းလူထုဒုက္ခပေးတာထက်ကင်းလက်နက်ကင်ဒုက္ခပေးတာပိုများနေသလားလို့တော့ကျွန်တော်တခါတလေတွေးမိဟုတ်ကျွန်တော်အမုန်းစကားတွေပြောတာမဟုတ်ပါဘူးเนาะဘယ်လိုပြောမလဲကရင်တွေအကွဲပြတ်ဖြစ်ဖို့ပြောတာမဟုတ်ဘူးဒီကင်းလက်နက်ကင်တွေပေါင်းစည်းရေးလမ်းစဉ်ကိုစနစ်တကျသွားပြီးတဲ့အခါမှာလူထုဘက်ကရက်ချင်ရက်စီချင်တာပေါ့เนาะဟိုလူထုဘက်ကရက်စီချင်တာပြီးရင်ဟိုကရင်လူထုခံစားနေရတဲ့ဒုက္ခကိုတော်လန်ရေးသမားကိုယ့်သူလေးတာမှုတို့ကိုယ့်သူလေးစစ်သားလို့ကိုကရင်အမျိုးစစ်သားလို့ခံယူထားတယ်ဆိုလို့ရှင်ဟိုအတိတ်တရားလေးနဲ့သွားဖို့တင့်ပြီးအချိန်လဲရောက်ပြီးအခါလဲရောက်ပြီးပေါ့တော်လန်ရေးဆိုတာလှုပ်ရှင်တိုင်းလှုပ်လို့မရဘူးမြန်မာပြည်လွတ်လပ်ရေးရခဲ့တာဒုတိယကမ္ဘာစစ်နဲ့ကြုံလို့ကရင်ပြည်လွတ်လပ်ရေးရခြင်းနဲ့ကရင်ပြည်နယ်ဖြစ်ခြင်းနဲ့ကိုနော်ဖြစ်ခြင်းနဲ့ဆိုလို့ရှိရင်အခုကပြည်တွင်းတပြိုင်တည်းထကြွတဲ့လူဝူးတော်လန်ရေးရှိနေတယ်လူဝူးတော်လန်ရေးနဲ့အညီခင်ဗျားတို့လွတ်လပ်ရေးမယူရင်ဘယ်တော့မှမရဘူးအဲ့တော့မြန်မာပြည်လွတ်လပ်ရေးရတယ်ဆိုတာကမ္ဘာစစ်နဲ့ကြုံလို့နော်ကမ္ဘာမှာကမ္ဘာစစ်ဖြစ်ပြီးတော့မှအဘက်ဘက်ကတိုက်ခိုက်မှုတွေနဲ့နော်နေမွေအင်ပါယာကြီးအားနေဝါတဲ့အခါမှာမြန်မာပြည်ကလွတ်လပ်ရေးရတာအဲ့တော့ဒီအာဏာရှင်တွေအားနှဲအောင်လို့တနိုင်ငံလုံးအတိုင်းတာဘက်ဘက်ကဝိုင်းဝန်းတိုက်ခိုက်နေတဲ့အချိန်မှာမှခင်ဗျားတို့အခွင့်ကောင်းအခါကောင်းမယူတတ်ဘူးဆိုရင်ခင်ဗျားတို့ကရင်ပြည်သူလူထုကသိမကြခင်ဗန်ကောင်းမျိုးမှာအကုန်ရောက်သွားပြီးတော့ခင်ဗျားတို့လက်နက်ကင်တွေပဲဒီမှာကြံခဲ့လိမ့်မယ်ပြီးရင် WY အချင်းချင်းပြန်ဝယ်ရောင်းစားကြပါဗျာကားတွေပါမောင်ခိုသွင်းပေါ့ဒီလားပြီးလို့ရှိရင်အနိုင်ချင်းဗိုလ်ချမူးလိုက်ရက်ွက်ထဲမှာမြို့ထဲမှာရွာထဲမှာတနက်ဖောက်ဒါမျိုးတွေခင်ဗျားတို့လုပ်ကြပါI'm sorry.
ပြင်းလေကျွန်တော်ပြည်သူလူထုကိုနှိုးဆော်တိုက်တွန်းချင်တာကကျွန်တော်တို့ဒါတရားမြတ်တာချင်းလွတ်လပ်ချင်းနေရဘသူရှိမှမတောင်းယူလို့မရဘူးကိုယ်တိုင်တိုက်ယူကိုယ်တိုင်တိုက်ယူမှရတယ်ဆိုတာကိုသိစေချင်တယ်အဲ့တော့ຫນွေဦးတော်လန်ရေးနေအညီကင်းတော်လန်ရေးကိုပြန်လဲအသက်သွင်းစေချင်တယ်ပေါ့နော်ကင်းຫນွေဦးတော်လန်ရေးနေအတူကင်းတော်လန်ရေးကိုပြန်ပြီးတော့မှအသက်သွင်းစေချင်တယ်ကင်းလူငယ်တွေအနေနဲ့ကင်းတော်လန်ရေးကိုပုံမပြီးတော့မှအာယုံစိုက်တင်တယ်ကင်းလူထုအနေနဲ့ကင်းတော်လန်ရေးကိုပို့ပြီးတော့မှအာယုံစိုက်တင်တယ်နော်ရင်းရိုင်နေတဲ့အဖွဲ့အစည်းတွေကိုပြန်လဲနော်တက်မဲ့တင်တယ်ရင်းရိုင်နေတဲ့အဖွဲ့အစည်းတွေကိုပြန်လဲတက်မဲ့တင်တယ်ပေါ့နော်ရင်းရိုင်နေတဲ့အဖွဲ့အစည်းတွေကိုပြန်လဲပြီးတော့မှတက်မဲ့တင်တယ်ကင်းလူထုအနေနဲ့ဟိုကင်းကြီးကိုပြန်လဲကဲတင်တင်တယ်လို့အဲ့တော့တော်လန်ရေးကိုပို့မှုအာယုံစိုက်ပြီးတဲ့အခါမှာတော်လန်ရေးကိုကျွန်တော်တို့လည်းအတူတူပါဝင်ဆင်နွှဲဖို့ကင်းလူငယ်တွေကိုဖိတ်ခေါ်တယ်နော်ဒါခင်ဗျားတို့ယုံကြည်အားကိုးတဲ့ဖိုးကျော်တက်ရဲ့လက်အောက်မှာခင်ဗျားတို့တောင်းဝန်ထမ်းဆောင်ခြင်းလဲဆိုရင်ကိုဆွဲနဲ့ဆက်သွယ်လိုက်အချိန်မီကိုဆွဲပို့ပေးမယ်အချိန်မီကိုဆွဲပို့ပေးမယ်နော်ခင်ဗျားတို့တော်လန်ရေးမှာကင်းလူထုကိုတကယ်ချစ်တဲ့ပုံကဘယ်နှယောက်မှမရှိဘူးခင်ဗျားတို့မြင်တွေ့နေရတာလို့ဟုတ်လားကြော်တာဘောရှိမှာပူပေါင်းပြီးတော့မှကင်းတော်လန်ရေးကိုအသက်သွင်းအသွင်းမသိရင်ကြော်အစီဝါရှိမှာပူပေါင်းပြီးကင်းတော်လန်ရေးကိုအသက်သွင်းမဟုတ်ရင်ဘူကျော်သက်ရှိမှာဖိုးကျော်သက်ရှိမှာပူပေါင်းပြီးကင်းတော်လန်ရေးကိုအသက်သွင်းမဟုတ်ရင်တမဟာငါးမှာပူပေါင်းပြီးတော့မှကင်းတော်လန်ရေးကိုအသက်သွင်းကျွန်တော်တို့ကင်းဒေါ်လာရေးကိုအသက်သွင်းပြီးတော့မှတနိုင်ငံလုံးဖြစ်တည်နေတဲ့ဒေါ်လာရေးနဲ့အတူကင်းလွမြောက်ရေးလမ်းစဉ်ကိုရှာဖို့ကျွန်တော်နှိုးဆော်တိုက်တွန်းတယ်။တော့အားလုံးကျွန်တော်ရောက်ရှိနေတဲ့ဒေသမှာကျွန်တော်အိမ်လိုပဲကျွန်တော်သဘောထားတယ်။ကျွန်တော်မိသားစုဝင်လိုသဘောထားတယ်။ကင်းလူထုတွေခံစားနေရတဲ့ဝေဒနာတွေကကျွန်တော်အတူတူခံစားပေးတယ်။ကျွန်တော်ကိုယ်တိုင်ရှိနေတဲ့အတွက်ကြောင့်မို့ပို့ပြီးတော့မှခံစားပေးတယ်။အဲ့တော့ကြောင့်မို့ကျွန်တော်တို့အတူတူတွန်းလှန်ကြဖို့ကျွန်တော်နှိုးဆော်တိုက်တွန်းတယ်။နော်ကျွန်တော်အခုဆိုရင်စကောစကားလည်းတက်နေပြီပိုးစကားလည်းတက်နေပြီကျွန်တော်ကင်းကောင်လေးဖြစ်တော့မှာအားကြောင့်ကင်းကြီးနေကိုပူချစ်တယ်ဒီလောက်ပါပဲကျွန်တော်တရားစိတ်ရှုပ်ထွေးနေတယ်ဒါပေမဲ့ကင်းလူတို့ကိုပြောပြခြင်းနဲ့စကားလေးတွေရှိလို့ကျွန်တော် online ကနေပြီးစေတနာနဲ့ပြောပြပေးတာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျ